ခေါမလေးမြို့နယ်ထိန်ကုန်းကြီးရွာမှာရှိတဲ့ရွှေလုံးကွက်မှာမြေပြိုကျခဲ့ပြီးပျောက်ဆုံးနေသူ9ဦးကိုဇန်နဝါရီလ30ရက်နေ့ကလေးကစက်ကြီးတွေနဲ့တူးဖော်ရှာဖွေနေရမှာဇန်နဝါရီလ31ရက်ဒီနေ့အထိအမျိုးသမီးအလောင်းတလောင်းသာပြန်လည်တွေ့ရှိသေးတယ်လို့သိရပါတယ်ထိန်ကုန်းကြီးရွာမှာရှိတဲ့ရွှေလုံးကွက်မှာရွှေရင်းပြိုကျမှုကြောင့်ပျောက်ဆုံးနေရတွေကတော့အသက်45နှစ်အရွယ်ရှိတဲ့ဦးသာဆွေအသက်40အရွယ်ရှိတဲ့ဦးမောင်စိုးဒုတိယတန်းကျောင်းသားမောင်ပြေဆောင်အောင်အသက်38နှစ်အရွယ်ရှိမန်းငွေကြီးအသက်24နှစ်အရွယ်ရှိမတင်စာဝင်းအသက်27နှစ်အရွယ်ရှိမန်နန်နန်ခေါ်မမနူးနေနှစ်လသားအရွယ်ယောက်ျားလေးတို့စုစုပေါင်း9ဦးဖြစ်ပါတယ်။ဟုံးမလေးမြို့နယ်အတွင်းမှာရွှေမျောလုပ်ငန်းတွေကိုတရားဝင်လုပ်ကွက်တွေနဲ့လုပ်ကင်သူတွေရှိသလိုတရားမဝင်လုပ်ကင်သူတွေလည်းရှိပြီးစကိုင်းတိုင်းဒေသကြီးအစိုးရကပြန်လည်စစ်ဆေးမှုတွေလည်းလုပ်နေတယ်လို့သိရပါတယ်။ဟွန်နာဆက်လွေးရည်နဲ့တနိုင်တစ်ပိုင်လုံးကြတာဖြစ်ပြီးအရင်မျောဟောင်းနေရာတွေပြန်တိုက်သလိုတခါတလေကုမ္ပဏီလုပ်ကွက်တွေထဲလည်းဝင်လုတဲ့သူတွေရှိရလို့နန်တော်ဒေသခံတို့ကပြောပါတယ်။အခုလည်းအရင်ကလုပ်ခဲ့တဲ့နှုံးကန်ကတစ်စင်အကုန်ပြိုကျပြီးသေဆုံးသွားရတာဖြစ်ပြီးတော့ဒီဖြစ်စဉ်တွေမကြာခဏကြားနေရတယ်လို့ဆက်လက်ပြောပါရစေ။ဟောင်မလင်းမြို့နယ်နန်တော်ကျွော်မှာရှိတဲ့ဝေးဖလာရွှေမြောနဲ့ဖားတခုံရွှေမြောတို့မှာလည်း2016ခုနှစ်ဒီဇင်ဘာလလေခန့်ကရွှေလုတ်ကကဘာပြိုကျမှုကြောင့်လူလေးဦးသေဆုံးမှုဖြစ်စဉ်လည်းဖြစ်ခဲ့ပါရစေ။ယခုရွှေလုတ်ကပြိုကျရာထိန်ကုန်းကျွော်မှာလည်းအရင်ကရွှေလုတ်ကကဘာပြိုကျပြီးနေအိမ်ပျက်စီးတာလူထိခိုက်သေဆုံးတာတွေရှိခဲ့တယ်လို့သိရပါရစေ။